မင်္ဂလာပါဒါကသတင်းရှင်းပွဲစီရဲ့တမိနစ်လူတို့ရှင်သတင်းစီစဉ်ဖြစ်ပါတယ်မြန်မာနိုင်ငံမှာတထေးတွေငွေတို့ပိုက်ပြီးကင်းဆောင်အိပ်ရမယ်လို့အကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လိုင်ကပြောဆိုပြီးနိုင်ပိုင်းအတွင်းမှာပဲလူနေထုထပ်ပြီးလုံခြုံရေးတင်းကျပ်တဲ့ရန်ကုန်မြို့နယ်26လမ်းနဲ့ကုန်တယ်လမ်းနောက်မှာရှိတဲ့အိမ်ဆောက်ပစ္စည်းရောင်းဝယ်ရေးဆိုင်တစ်ဆိုင်ကိုလူသုံးဦးကဆိုင်ရှင်ကိုဓာတ်နဲ့ထိုးပြီးငွေကျပ်သိန်း150လောက်ကိုယူဆောင်သွားတဲ့ဓမြမှုဖြစ်ပွားခဲ့ပါတယ်ကရင်မြို့သားလူမျိုးရေးတက်မတော် KNLA တရင်20ကုန်ကော်ပိုရာပူးပေါင်းစစ်ကြောင်းနဲ့စစ်ကောင်စီတပ်တို့မနေ့ကတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဘက်က2ဦးသေဆုံးခဲ့တယ်လို့ကော်ပိုရာစစ်ကြောင်းကသတင်းထုတ်ပြန်ပါတယ်။တောင်ပိုင်းစစ်ဒေသအတွင်းရှိတော်လန်ရင်နေမြေတစ်ခုမှာ6လကြာတင်းနှန်းလေ့ကျင့်ခဲ့တဲ့ကွန်မန်ဒိုတင်းနှန်းစင်ဝဲကိုတောင်ပိုင်းစစ်ဒေသတာဝန်ခံဦးလွင်ကိုလည်းတက်ရောက်အမှာစကားပြောကြားခဲ့ပြီးတင်းနှန်းစင်ရဲဘော်တွေနဲ့ရင်းနှီးစွာတွေ့ဆုံနှုတ်ဆက်ခဲ့တယ်လို့မနေ့ကထုတ်ပြန်ထားပါတယ်ခင်ဗျာ။